အားလုံးပဲမင်္ဂလာပါညီမအခုမိတ်ဆက်ပေးချင်တာကတော့ FI Audio Product လေးဖြစ်တဲ့ AAS210DW speaker လေးဖြစ်ပါတယ်သူ့ရဲ့ body ပိုင်းကတော့ညီမတို့ခုမြင်တွေ့ရတဲ့အတိုင်းပဲကြက်ကြက်လေးလေးနဲ့ smart ဖြစ်တဲ့ပုံစံလေးဖြစ်ပါတယ်သူ့မှာတော့ mode လေး3မျိုးပါတယ် Bluetooth ရဲ့ FM ရဲ့ line ဆိုပြီးဖြစ်ပါတယ်ဒါဆိုညီမတို့ Bluetooth function လေးစချိတ်ကြည့်အောင် Bluetooth name လေးကလည်းသူ့ရဲ့ model number လေးပဲဖြစ်တဲ့ AAS210DW ပဲဖြစ်ပါတယ်ဒါဆိုချိတ်သွားပါပြီဒီ speaker လေးမှာတော့ Made for လုံးရဲ့ travel ရဲ့ bass ရဲ့ဆိုပြီး3ခုပါရှင်။ပေါဝင်ပစ္စည်းလေးအနေနဲ့ကတော့ charger လေးတစ်ခုရယ်ညီမတို့လို association တွေအတွက် mic လေးတစ်လုံးရယ် remote control လေးတစ်ခုလည်းပါတယ်ရှင်။ဒီ speaker လေးမှာပါဝင်တဲ့နောက် function လေးတစ်ခုကတော့ mic priority ဖြစ်ပါတယ်။ mic priority function လေးကဘာကောင်းလဲဆိုလို့ရှိရင်ညီမတို့ mic ကိုအသုံးပြုတဲ့ခါကျရင် sound ကရပ်သွားမှာဖြစ်ပြီးအသုံးမပြုတဲ့ခါကျရင်လည်း auto ပြန် run နေမှာဖြစ်ပါတယ်။ဖွင့်နိုင်တဲ့ချင်းကိုတကူတကဖွင့်နေပိတ်နေစရာမလိုဘူးပေါ့နော်။မိုင်းနဲ့ပတ်သက်တဲ့ club လေးကတော့နှစ်ခုပါပါတယ်။မိုင်းရဲ့ master volume ရဲ့ active button ရဲ့ဆိုပြီးနှစ်ခုပါတဲ့အတွက်ကြောင့်ညီမတို့ကိုယ်စိတ်ကြိုက်လို့တလို့ adjust လုပ်ပြီးအသုံးပြုလို့ရပါတယ်။ USB တို့ TF ကတ်တို့လည်းစိုက်ပြီးအသုံးပြုလို့ရပါတယ်။ record button လေးလည်းပါတဲ့အတွက်ကြောင့်ညီမတို့အတန်ဖမ်းနေတဲ့ခါကျရင်လည်း recording လုပ်ထားလို့ရပါတယ်။ဒီ speaker လေးမှာပါတဲ့နောက်ဆုံး function လေးကတော့ line input ပဲဖြစ်ပါတယ်။ line input လေးကတော့ညီမတို့ external mic ကိုချိုးနဲ့ထိုးပြီးအသုံးပြုခြင်းပဲဖြစ်ဖြစ် guitar နဲ့တွဲပြီးတီးခတ်ခြင်းပဲဖြစ်ဖြစ်အသုံးပြုလို့ရပါတယ်။